အားလုံးပဲမင်္ဂလာပါကိုတွေ့ရှင်ကျန်တာကြိုဆိုပါရစေဒီ series ကတော့ Python for beginner ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့သင်မှာတော့ Python ထဲမှာ module ပေါ့နော်ပထမဆုံးတော့ what is module ပေါ့နော် module ဆိုတာဘာလဲပေါ့ module ဆိုတာပြောရရင် code တစ်ခုပေါ့နော် code တစ်ခုသူများလုပ်ထားတဲ့ code တစ်ခုအဲ code ကဘာမှမဆိုဖြစ်နိုင်တယ်ဥပမာပြောရရင်အဲ code ကအချိန်ပြရတယ်ပေါ့နော်အဲ code ကို module လို့ခေါ်တယ်ပေါ့နော် module ဆိုတာနားလည်လောက်ပြီးထင်တယ်နော်အဲဆိုကျွန်တော်တို့ module ကို install လုပ်မယ်နော်ပထမဆုံးတော့ကျွန်တော်တို့ PowerShell လို့ဖွင့်မယ်နော်ဒီမှာ Windows နေပြီး PowerShell ပြီးတော့ကျွန်တော်အတိုင်းရေးပါ pip install install flask d flask ဆိုတဲ့ module က website လို့ရတာပေါ့နော်ဒါနေပါပြီးတော့ download လုပ်လိုက်မယ် module successfully install ဖြစ်ပြီတော့ကျွန်တော် module install ဖြစ်ရောဖြစ်လားဆိုတာကြည့်ဖို့အတွက်ကျွန်တော် Python ကိုရေးမယ် Python ရေးမယ် enter နှိပ်မယ်ပြီးတော့ Python ထဲဝင်မယ်ဝင်ပြီး import flask flask ဒီမှာ error မပြရင်ဒီက flask module install ဖြစ်ပြီเนาะအဲဆိုကျွန်တော်နောက်တစ်ခု install မလုပ်ရသေးတဲ့ module ကိုရေးမယ် pandas ဆိုတဲ့ module တစ်ခုရှိရเนาะအဲ module ကိုရေးမယ်ဒီမှာ error ပြပြီအဲ့ဒါ install မလုပ်ရသေးလို့အဲဆိုကျွန်တော်အဲ pandas ဆိုတဲ့ module ကို install လုပ်မယ် exit လုပ်ပြီးထွက်မယ် Python ကနေပြီးတော့ pip install တော့ဒီမှာအဲ module download ဖြစ်ပါပြီတော့ဒီ pip ဆိုတဲ့ဥစ္စာတခု module download လုပ်တဲ့ဆိုရင် pip install ဆိုပြီးအသုံးပြုတာပါเนาะကျွန်တော် internet အလောက်မကောင်းဘူးကျွန်တော်ဒီဟာကို download မလုပ်တော့ဘူးအဲဆိုကျွန်တော် control C ကိုနှိပ်မယ် module ထဲမှာလည်း module နှမျိုးရှိရပါเนาะကျွန်တော်ဥပမာပြမယ်ဒီမှာ import random ဆိုတဲ့ module တစ်ခုပေါ့နော်ဒီ module ကျွန်တော်တို့ install မလုပ်ရသေးဘူးဒါပေမဲ့ error မပြဘူးအဲဆိုဒီ module က Python ထဲမှာအစကတည်းက install လာပြီးသားအဲ install လာပြီးတဲ့ module ကို Python inbuilt module လို့ခေါ်တယ်ဥပမာဒီမှာ Python inbuilt module လို့ sense လုပ်ကြည့်လိုက် Google မှာ Python inbuilt built module sense လုပ်မယ်ပြီးတော့ပထမ link နဲ့မယ် .python ထဲမှာဒီမှာ version select လုပ်ပါကို version နဲ့ကိုပြီးတော့ဒီမှာ email module လေးဒီမှာပြလိုက်မယ်ဥပမာကျွန်တော်ဒီ module ကိုသုံးကြည့်မယ်ဆိုပြန်သွားမယ် import abc ဒီမှာ error မပြဘူးအဲဆိုဒီ module လဲ inbuilt module ပေါ့နော်ဒီနေ့အတွက်ဒီလောက်ပါပဲနောက်ဗီဒီယိုကြရင်ကျွန်တော်တို့ Python ကိုပို့လေ့လာမယ်ကျေးဇူးတင်ပါတယ်